တစ်ခါမှာတော့နှွေပူပူမှာခလေးတွေမိတ်ထည့်ရင်ဘယ်လိုလုပ်ပေးရမလဲဆိုတဲ့စောင်းမားကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရာသီဥတုကပူလာပြီဆိုတော့လူကြီးတွေတော့အပူဒဏ်ကိုအန်တုဖို့အမျိုးမျိုးကြိုးစားရတဲ့အချိန်မှာခလေးလေးတွေဆိုပူတော်ဆိုးပါသေးတယ်။ခုတလောအမေးများလာကြတဲ့ဘေဘီလေးတွေမိတ်ပေါက်တာဘယ်လိုလုပ်ရမလဲဆိုတာပါ။နွေမမိတ်ပေါက်တာတဘာဝပဲဆိုပေမဲ့နုနယ်တဲ့ကလေးလေးတွေမှာတော့မိမိတို့စိုးရင်ကြမှာတော့အသေးချာပါ။ဒါပေမဲ့အရန်လက်စိတ်မပူပါနဲ့။ကလေးအရေးပြားမှာအဖူလေးတွေအဆုလိုက်ထွက်လာတာအသေးရစရာမထီးရစရာဖြစ်နေပေမဲ့ကလေးတွေမှာအဖြစ်များတဲ့နေရာသည့်အရေးပြားပြဿနာတစ်ခုပါ။တခါတလေအရေးကြီးဘူးတင်းတင်းလေးတွေလိုအနီဘူးလေးတွေလိုဖြစ်နေတတ်ပါရဲ့။မိဘထွက်ချင်းကအသက်အရွယ်မရွေးမှဖြစ်တတ်တဲ့အရာဖြစ်ပြီးခန္ဓာကိုယ်မှာအပူဒဏ်အယံခံနေရတဲ့လက္ခဏာတစ်ခုဖြစ်ပါတယ်။ဂျိုင်းကြ၊ပေါင်ကြ၊လေပင်ကြ၊တံတောင်စီကြတို့လိုကလေးရဲ့အရေးပြားအထွန်းခေါက်လေးတွေကြားမှာရောရင်ဘက်၊ဗိုက်၊တင်မတို့အပြင်ဥယေပြားမှာပါမိပေါက်တတ်ပါတယ်။ကျမရင်းနဲ့ပတ်သက်တဲ့စောင်းမားတွေကိုစိတ်နှစ်သက်တဲ့ဆိုရင်ဗီဒီယိုရဲ့ညာဘက်အောင်နာမှာရှိတဲ့ Subscribe ကိုနှိပ်ပြီးတော့နောက်ထပ်ဗီဒီယိုတွေတင်ရင်လည်းအတိပေးချက်ရအောင်ခေါင်းလောင်းပုံစံလေးကိုနှိပ်ခဲ့ပေးပါဦးနော်။ကလေးရဲ့ခန္ဓာကိုယ်မှာချွေးကလင်းတွေပိတ်ဆို့နေတဲ့အတွက်ဖြစ်ပေါ်လာတဲ့ချွေးတွေကအရေးပြားမျက်နှာပြင်အထိမထွက်လာတော့ဘဲချွေးငုပ်သွားပါတယ်။မိဖုထွက်ခြင်းကဒီအခြေအနေကိုခန္ဓာကိုယ်ကတုံ့ပြန်လိုက်တဲ့လက္ခဏာပါ။မိထွက်တဲ့အခါကုတ်ချင်လာအောင်ရားတာဆက်တာလေးတွေခံစားရနိုင်ပါတယ်။ဘာလို့မိပေါက်လဲဆိုရင်အပူဒဏ်ခံရတာများလာလို့ပါ။ကလေးတွေရဲ့အရေးပြားမှာလူကြီးတွေထက်ချွေးပေါက်ပိုကျဉ်းတာမို့လို့မိဖုထွက်လွယ်ပါတယ်။စိတ်ပူရတဲ့ယောဂလက္ခဏာမဟုတ်ပါဘူးကလေးရဲ့ခန္ဓာကိုယ်မှာပူအိုက်နေတဲ့လက္ခဏာပါဒါပေမဲ့အပူလွန်ကဲမှုကြောင့်ကလေးမှာဖြစ်လာတဲ့တခြားလက္ခဏာတွေကိုတော့သတိထားသင့်ပါတယ်ဒီချင်းတွေကိုဘယ်လိုသက်သာအောင်လုပ်ပေးရမလဲဆိုရင်ချောင်းချောင်းချီချီအဝတ်စားပဲဆင်ပေးပါအေးတဲ့နေရာမှာနေပါစေနေပူရဲခေါ်မသွားပါနဲ့ကလေးကိုအပူရှင်ဓာတ်ရည်မထိအောင်အေးမြအောင်ထားပေးပါအေကွန်တော့မဟုတ်ပန်ငါကိုတော့ဓာတ်ရည်မထိပါစေနဲ့ရချိုးပြီးလို့တုတ်ပေးရင်တော့တပတ်နဲ့ပုတ်မတုတ်ပါနဲ့မိဘူးလေးတွေပေါက်ပြဲကုန်ရင်ကလေးအရေပြားမှာအဖက်လန်းတာအနာဖြစ်တာတွေဖြစ်လာနိုင်ပါတယ်ဆရာဝန်နဲ့မတိုင်မီပဲတခြားလူစည်းအစီတွေမလူပါနဲ့ပူဆိုးစေနိုင်ပါတယ်ကလေးအရေပြားကိုတတ်နိုင်တဲ့လောက်လေနဲ့ထိတွေ့မှုများအောင်ထားပါအဝတ်အစားပေါပွားဝတ်ပေးတာပပဝတ်ပေးတာလူညက်နဲ့ခြေသားလေးတွေဝတ်ဆင်ပေးသင့်ပါတယ်လက်သက်ညက်ပေးထားလဲလက်သက်အစွန်းတွေဇောင်းတွေနဲ့ဆိုခလေးကမေရလို့ကုတ်လိုက်ရင်အရေးပြပေါက်ပြဲစေနိုင်ပါတယ်။ဒါကြောင့်လက်သက်လေးတွေကိုအဖျားတိပေးထားပါ။ကျူတင်ကဝဲဖို့နီလမ်းများအနေနဲ့ကတော့ကလေးကိုနေပူရဲမကြခဏခေါ်သွားတာရှောင်ပါ။ရာသီဥတုပူနေချိန်မှာအဝတ်စားထူထူဝတ်ပေးတာရှောင်ပါ။တက်နိုင်တဲ့လောက်အေးတဲ့နေရာမှာထားပါ။လေးအေးပေးဆက်ဒါမှမဟုတ်ပန်ငါကိုခလေးနဲ့ဥတီချက်လွဲပြီးအခန်းထဲအေးအောင်ထားပေးပါ။အပြင်သွားရမယ်ဆိုရင်တော့အရေးရတဲ့နေရာမှာနေပါ။ခလေးကိုတိတ်တဲ့အခါအေးပြီးလူဝင်လူထွက်ကောင်းတဲ့နေရာမှာထားပါ။နို့ဖြစ်ဖြစ်ရေဖြစ်ဖြစ်အသက်အရွယ်လိုက်ခလေးကိုရေထဲလုံလောက်အောင်တိုက်ကြွေပါ။လေပင်ပေါင်ကြားတို့လိုဂျားဧရိယာတွေမှာချွေးဆွဆွဆွနေလေးရှိလို့အရေးပြားမလာအောင်ဝက်တီရှူနဲ့ဂရုတစိုက်တိုးတုပ်ပေးပါ။လူအပ်လာရင်ရေအေးလေးနဲ့ဆေးကြောပေးပြီးသူ့ဘာသာ6သွေးအောင်လေးတက်လက်ထားပေးပါကလေးမှာပူအိုင်းမှုလွန်ကဲနေလားမကြခဏစစ်ဆေးပေးပါကလေးအသားကိုလက်နဲ့ဆန်းကြည့်ပါပူနေလားချွေးတွေထွက်နေလားသိရမှချွေးထွက်မလွန်အောင်တမျိုးချွေးငုပ်ပြီးပူနေရင်တမျိုးလူသလိုပြုစုစောင့်ရှောက်ရမှာဖြစ်ပါတယ်ညဘက်အိတ်တဲ့အခါပူအရင်ကလေးစီကိုလေအေးတွေဝိဝိုက်ရောက်ရှိစေဖို့ပန်ငါတို့မဟုတ်လေအေးပိစက်နဲ့ဓာတ်ရိုက်မထိတဲ့နေရာမှာထားရပါမယ်တတောင်တတာနဲ့ကလေးကိုအေးမြစေမှဖြစ်ပါတယ်မိကရဲ့အတော်ကြာလာတဲ့အထိမိမိရော့မသွားပဲပူဆိုးလာတယ်ဥပမာဖျားတာလိုမျိုးတခြားလက္ခဏာတွေဖြစ်လာတဲ့ဆိုရင်မိမဟုတ်တဲ့တခြားယောဂတစ်ခုခုရဲ့လက္ခဏာဖြစ်နေနိုင်လို့ဆရာဝန်နဲ့ပြတာအကောင်းဆုံးနည်းလမ်းပါဒီဆောင်မကို Hello Hair Group ကရေးသားတင်ဆက်ထားတာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်